ကျွန်တော်ကတော့ဒီလုံးလေးတော့သင်ပြပါတယ်။ကာဂျွန်လေးပါ။ကာဂျွန်လေးလည်းအဲဘက်မှာလိုဒီမှာကြောင်းပါတယ်။လိုအပ်သူများရှင်တာရောက်အပြင်နိုင်ငံမှာကြောင်းပြောရင်အားလုံးလို့စပါတယ်ဒီတို့မှာရဲ့